ခင်ခင်သူမဲ့အိမ်ကန်အပိုင်း35မြရတီကပင်စမ်းကြဲလာပါ၏တသက်နှင့်တကူမကြုံဘူးခဲ့သောအရာတို့သည်မျက်စိရှိမှတွင်ညက်လက်စရာ၏မောတတတဲ့ကအထူးအဆန်းတွေထုတ်ပြသလိုကိုထင်ပြနေကြခြင်းဖြစ်၏ညသည်တိတ်ဆိတ်ပူလောင်နေရာကညဥ်အလွန်တွင်စိတ်စိတ်ကလေးအေးလာခဲ့သည်ညက်နက်လာလေးအေးဆက်ခြင်းသည်ပုံမူသိသာလာခဲ့လေပြီထိုအေးဆက်ခြင်းကလည်းညကိုလောက်ခါပြစ်လိုက်တဲ့ကဲ့သို့ရှိရာကတိတ်ဆိတ်ခြင်းသည်လည်းတုတ်တန်တစားပင်ကဲ့သို့ရှိလာခဲ့၏ရွာရီမှာကြားနေကြခွေးဟောင်းတန်းလူတန်းသူတန်းတွေပင်မရှိတော့မဲအင်ကန်ဖဲလောက်ကြာကြာထိုင်နေမိခဲ့တယ်လေမဲအင်ကန်ကိုယ်တိုင်ပဲသတိမထားမိတော့ဖဲမော်ရိုင်းနဲ့အိမ်မကြီးကြာကထန်းကလက်ထိုင်နှလုံးမှာစိတ်လူလျာထိုင်ခဲ့တာမျိုးအလွန်နှဲခဲ့သည်ပြူပြူဖြက်ဖြက်ထိုင်မိတာကလွယ်လို့ဒီလောက်ကြာကြာမထိုင်မှုခဲ့ပါအခုတော့သမီးမဲအင်ညာအော်တိုတွေကတွေ့လိုက်ရတော့ခြားတဲ့ကြောင့်မဲအင်ကန်မျောလင်းချက်တွေပြိုကျသွားတယ်လို့ခံစားခဲ့ရသည်သမီးကတော့တကယ်ချင်းမှအမေရဲ့ဟုဆိုပါ၏တက်ဥွေဆိုတာယောက်ျားကလေးဖြစ်နေရင်ပေါ့ယောက်ျားကလေးတကယ်ချင်းကလွမ်းလာပါပြီဆိုတာကရောခစ်ကာလာအတုံးအနှုံးများပြီလားလွမ်းနေဆိုမှတော့တယောက်နဲ့တယောက်တန်ရုံးစင်တွေ့ကြလို့ပေါ့မိန်ကံဘဝမှာကိုပြည့်သိန်းကိုလွမ်းခဲ့တတ်တတ်ခဲ့ဘူးသည်ချစ်သူဆိုတော့လွမ်းရတာအတိတ်ပဲလဲရှိသည်ချစ်သူမဟုတ်ပါမဟုတ်ယောက်ျားကလေးတကယ်ချင်းကတကယ်ချင်းမိန်ကလေးကိုလွမ်းတာကတော့ရေလိုက်လွမ်းနေတယ်လို့ခံစားရပါ၏သမီးကလေးတော်လာတော်လာရောက်မှမြင်စည်းလီရောသလားတကယ်တော့မဲညံငယ်ပါသေးသည်ကြီးစားသနာထားရမည်အရွယ်မဟုတ်အင်းလေခေအခါကတို့တော့ကနေတူချင်မတူတော့မှာကိုလို့တော့တွေးမိတာတက်ဥွေဆိုတာသမီးရဲ့ကြီးစားဆိုရင်တော့လေစိတ်ကစားကြတာနေမှာပါလေလို့ဖြေတွေးတွေးကြည့်မိပြန်၏ဒီတွေးတွေကပဲမဲညံကိုပဲမော်ရိုက်ကြကထန်းကလက်ထိုင်ကမထအောင်တုံအောင်ထားကြသလိုရှိခဲ့သည်စောစောပိုင်းကခြေဦးနဲ့သမီးညံရောက်လာကမဲညံကိုရင်မီးငိမ့်စီနေကြသည်ဘဝလောကရန်ကိုအဖုံဖုံတွေးတွေ့တွေ့ကြုံခန်းစားခဲ့ရသူမိန်ကန်အဖို့ရာတမိစာအုပ်ထဲကအစားတရောင်ကြတော့မှဘာကြောင့်များဒီလောက်တောင်ထိခိုက်ခဲ့ရပါလဲမိန်ကန်မှာအဖြေရှိသည်အရွယ်မတိုင်ခင်တမိကိုချစ်သူကြီးစာမထားစေခြင်းငင်းချံကိုကြောင်းသွားထားတာကြီးစားရီမူလို့ပေါက်လို့တဲ့ဆိုသည့်တဲ့စကားရွာကိုအယောက်မခံနိုင်ကိုနောက်ကိုင်းမှုတည်ကြနေသည့်မိန်မြိုင်ကိုအများကစိတ်စလုံးစနောက်မဖြစ်စေခြင်းသလိုမိဘတစ်ပါးအနေဖြင့်လည်းဆလဲဝင်ဖင်မဲအိမ်တောက်ကိစ္စအခြေရေးကိစ္စတွေမတွေးစီခြင်းသေးတာလည်းပါပါ၏ဖအေးကတော်ရဲမှာဖအေးမရှိကမှသမီးမြိုင်ဖြစ်ချင်းတယ်လို့ဖြစ်နေတာမျိုးအယောက်မခံနိုင်မဲအင်ကန်သမီးကိုနောင်ကိုင်းမှုရမည်လူတစ်လုံးသူတစ်လုံးဖြစ်ရမည်ပညာတတ်ရုပ်ချောမိမတအဖြစ်တကုံတင့်ရလိမ့်မည်ဒီအိမ်ဒီဝိုင်းမှာမျိုးဆက်အဖြစ်ကြံ့ရည်ခဲ့ရမည်သမီးနှစ်ယောက်အဖို့ရာလူအတိုင်းအဝိုင်းကြားမှာတိတ်ခါအရာတင့်တောက်တင့်တယ်နေခဲ့ရမည်မဲအင်ကန်ထိုင်နေစဉ်အတွင်းအချိန်ဒီစောင့်နေသည်မဟုတ်တပြေးပြေးညနေလာရကတကောင်ကိုပင်တည်တည်ကြီးကြော်ခဲ့လေပြီထုံခဲမတက်အေးဆက်တော်လေသည်ညဦးပိုင်းတွင်ငြိမ်သက်နေရကတစားတစားလှုပ်လာခဲ့သည်ဝိုင်းတိုက်ထဲတွင်ရှိသမျှသစ်ပင်ကြီးတွေအလုံးသိရချင်းခတ်တန်တွင်တဖြောဖြောမြည်လာကြသည့်အထိလေတုံလာခြင်းဖြစ်၏အိမ်မကြီးနှင့်ဘဲမော်ရိုက်ကြမှထိုင်းနေသည်ဖြင့်လေခွေရာကြတော်လဲအေးဆက်ခြင်းကတော့ရှောင်လို့မရနိုင်ပါမဲအင်ကန်စိတ်ထဲနောက်ကျောဘက်မှရှိနေသည့်ဘဲမော်ရိုက်သည်ပင်ဤကနေခါသွားသည်ထင်လိုက်မိ၏မဖြစ်နိုင်တာဘဲမော်ရိုက်ကအိုလာပြီဆိုတော့လေခိုင်မာတောင့်တင်းနေသည်မဲအင်ကန်မမီးသလားအသက်40ကျော်အတွင်းဘဲမော်ရိုက်ကိုပြန်ဆောက်ခဲ့ရသည်မရှိခဲ့မဲအင်ကန်မမွေးခင်ကရှိနေငယ်တော့ဘဲမော်ရိုက်ဖြစ်ပြီးဆောက်စဉ်ကလေးကခိုင်ခိုင်ခန့်ခန့်ဆောက်ခဲ့ခြင်းဖြစ်သည်ပိုးထိုးကျွန်းတိုင်လုံးများ၏အဝန်းဒီပင်ခွဲတောင်းဝါလောက်စီရှိကြသည်ရမနှင့်ထုတ်တန်းစစ်တန်းတွေကလည်းတစ်ကောင်းများဖြစ်၍ရေနံရီဝါနေသည်ဖြင့်ပိုးပရွက်တန်းကကင်းသည်အမိုးကဝကက်ဖြစ်၍နနစ်သုံးနှစ်တစ်ကြိမ်ဝကက်စားထိုးရတာကတော့ရှိ၏ဝါထရံတွေကလည်းဝါအကျော်ကိုရက်ထားသည့်အပြင်ရေနံကြီးဝါချင်တိုင်းဝါနေသည်ဖြင့်တောက်တင်နေစေဖြစ်၏ဘဲမော်ရိုက်ကအပေါ်ရက်ဖြစ်၍အောက်မှာတော့နွားများထားရာဟာလာဟင်းလင်းညီကုန်းကြီးဖြစ်သည်နွားသုံးလေးကောင်ချောင်းချောင်းချီချီနေနိုင်လဲနိုင်ကြသည်ဒီနောက်ပိုင်းနှစ်တွေမှာတော့နွားတွေကိုအိမ်မြောင်တော့ဇီးပင်ကြီးအောက်မှာအထားလေးရှိသည်အနီးတွေကွပစ်တစ်ချက်ရှိ၍ဖိုးကူဟာကွပစ်မှာအိတ်လေးရှိသည်နွားခုပူဒီနှစ်တည်းမှာတော့ကိုပိုးငွေပါဇင်းမြအောင်နဲ့နွားဆချင်းပေးမှာတရှိတလက်နဲ့နေလေးရှိပါသည်ထိုကလေးကဘဲမော်ရိုင်းအောက်ထက်နွားဆချင်းကုန်းတွင်တောင်သူသုံးပစ္စည်းတချို့သာထားကြသည်ဤကနေလုတ်သွားသောဘဲမော်ရိုင်း၏တုန်ခါမှုကိုမိန်ကန်နားကြားလွဲရလားစိတ်ကပဲထင်လိုက်မိရလားမသေးချာသဖြင့်ဒီတိုင်းထိုင်နေလိုက်သည်ဝိုင်းနေရှိသည်မြတ်ပင်တွေကပူ၍ပင်တဖြောဖြောမြည်လာကြသည်တရက်ပင်ကြီးဆိုလျင်လေးကြောင်ပင်တဝောဝောအတန်းထွက်နေသည်မိန်ကန်ကောင်းကင်ကိုမော့ကြည့်လိုက်သည်ကောင်းကင်ကလည်းညှို့လာပါဘကော
牛的速度嘞，开不了你们好。你爷爷可能会下单你家的，刚给你养的，你梦到你已经来看那些的。伢子在那单位，白露个白露，你莫麻烦来着。那院里待的伢子么好吧么好，出了出山的，莫伢子好麻烦。那个刚给我今天追你们的，我要了马手里呢，是为阿家拿啥子马新的家的拿了，白莫来阿拿他呀，破米给我睡阿米。说了没有的，你家叔叔阿太不都拿给我一，没跟他来破米的，都到这个来么差别。天格勒太阿么他奈昂，受衰他的六片尼个的，阿皮乌达太阿提格勒太马的德隆太多个的，阿皮阿尤阿瑞古少多尼阿缪西个的，提格勒太马太尼扎，今日查巴嘎的尼扎少古不晓得老老判尼扎呗，你家母奥的路的水水米勒西，高个马顶个瑞的爷爷，高个尼阿个顶帮尼阿个顺尼阿皮尼的，托的人啊。应当被百姓公开时间，对越来越少来到业绩的业务，每个我往面来下的，少来的出到来尾巴的里，怕别话嘞。百姓公开啊，百姓公开里面许多的片，过了阶级路，很容易便宜。家人买的一边东里面些的片，贸易价内的，每个土生农民朋友都对的进的个的，怕别话嘞。你阿的老嘴巴都讲老许多，他都话的讲少来的钱片的。我家给马云托朋友的，第一遍奥克里瑞家个毛衣条要哪个？他个来太马太阳呗，没敢面你的。哪个刚刚六年伢啦？是不你要个？哪是见我两只路面来？哎妈，只乖你的。刚认识个脸是面乖乖的吃，那肯定要来打过呗，面来也白。冇冲奶奶来唔来吧？等苦的苏拉伢啦。老太是干嘛弄花肉？他越来越少拿你的，他都忘记个。他一边一个轮你的，你阿哥要拿给你。哎妈，一年白毛来家嘛？哎拿的要多么好，撸的要，他你阿哥没得撸。哎哎，谁谁少拿你的，他都忘。没干啊，咱们出牌，咱爷爷来的。啊，咱别没兄弟，提前找了嘛？这物业破古业，靠了么片奶酪味？这对你的片片他你的差个呗？当当机太那个钱撇的，拍呀拍呀，谁不会？谁不会？没干路人家嘛，你把我们伢子都落看挨到，啊拍面你谁不会嘛？没干七千的来的，对面你那拍，说那个小段的咱们好了，拍个对面你我一没得七千下的，刚刚追刚刚买个悠悠呀呀是下的，谁不要你这个哪里的对面也弄不着看那表来的。都多，你得看阿爸乌大太阳生不嘛？不怕差个咋啦？咋比呗？阿配送哪咋个比？你你生不的呀？咋个比？阿苦了，你你生不呀？没个是嘛？得越来越少来的。你看咱阿们咋样的老人打来？没个是爹爹要多嘞，皮皮又没几呗？一万的你阿个少你真皮？你老板端的咋啦？露露表阿哩，你你生不呀？没准了的呀啦？没干娘们没来的片，没生啥的多嘞，老老了了都是要撇多啦咯，生不嘛生不也是撇，没干都老多个的，露露今大岁数呀，妈妈早开多，没干婆呀，土生老多面面鸟，照片前看下多，我走着高路，比他多个呀的，托看那妈呗，现在不用你是嘛，起码到我妹一直讲出来个真撇，刚刚养老看片，我妹就面的也多嘞，天天一年也没么好。伢几个实在不用的，阿托拉拉罗对咋的？他们眼看伢呗，面目个的都表糊的，苦了没眼过来面伢呗。伢几个面一伸不用，面来了托拉拉，但是那拉罗没得，五个那边在拉呀啊，白毛来搞毛毛，拿来的路看啥呀的片，那边毛巾里边的，伢得搞，白毛来扛住，不敢路看单位，妈妈进哪里也是的。你是不要一万的你要买新的了你那只要没那么些哪里把他们要买了。给一个呢出来的那我的你啊上面我的要楼门看到了的。阿刚我吃我来的啊都用什么啊再拖到哪里去这的也没来的。你那么让每个人都是要瑞金你的呀的。咱们朋友出现到偏见重要的。到我们来呀咯，他们二度烧出来，乱呀的，所以这个个爸妈们好多的路顶挨挨的。看过来看，那咱那排骨阿飘个，没敢踏步进来的。年年新婚，他们来哪来呢？俺们也没敢热闹，偷的偷到狗吃进来来呢。记得看嘛咯，只有我等我黑口奶奶摆，只有一表那位啦，破姑哟，破
ဟုတ်ကူခေါ်ဖို့အားယူလိုက်စင်မှာငတ်မဲကြီးကစတဲ့ဖူးယုံကြီးဘက်ကိုတန်တန်ကြီးထိုးဆိုင်ဝင်သွားတာမြင်လိုက်ရသည်စတဲ့ဖူးပင်အားယုံကြီးကြီးလာသည်ဒီစတဲ့ဖူးယုံကြီးကိုအဖေဆိုင်ခဲ့ရလားအမေဆိုင်ခဲ့ရလားမိန်ကံမွေတော့တော်ရီထလာပြီအပွင့်နေမြုံနေရကမိန်ကံမွေဒီရမှာပဲကောက်ခံနေတာအပွင့်နေပြလာခဲ့သည်ဆိုတာကိုလည်းမိန်ကံမမတ်တာတာရှိပါ၏ငတ်ကြီးရသည်အပင်ချားရဲ့မှာပုံခုန
tiếng cả bé ăn cả bà lấy bà chào mấy cái đồ bán này thì mà áo này à lấy mấy cái mà bà tiếng cả cô chơi mao nhá xòa miệng nghe bù đi như là lấy xây cái tí cái áo phi à thì chỉ về ở trên ngàn là mấy ngàn luôn về trên ngàn bù bà ấy tiếng cả gì bỏ là ai tôi chào tôi chỉ biết chỉ khéo lấy mấy ngàn thì à đi tiếng cả gì chào phi à lấy biểu bù cái mấy à lấy biểu bù cái mà lâu mà bé mẹ thì à biểu cái làm nhiều mà xí cô biết thế nào rồi tôi nghe bù đi hú số đi mấy ngày khai ngạ, những ngày buổi tối, bây giờ cái nào tụi tôi mấy ngày trên này là thu san là đi, mấy ngày cái là thay ngạ trong thay ngạ ai u lại xem mà về, với lại nói chuyện gì cả, lúc đó biểu đạt này trả lời là đi, mấy ngày, mà cả, mấy ngày nhất lâu này quên gì lại thì, lúc gì mẹ mẹ gì này, mấy ngày ngông gì này trả đi, mấy ngày tham gia trong thời thả lại mình đã cả, nhất lâu này buồn này chém chỉ. Phía tôi sử dụng để yếu lý mít lưu chẳng sinh sinh khăn giá này à đi. Mẹ anh kìa. Chịu. Thả rộng. Nhi cái yếu ngân này biểu này nó ngã lá thù à là. Mẹ anh ta này phô phụ biến nụ à. Ngã thê nó thê nà. Tì yên nụ rồi mẹ anh kìa nhá. Điên bác sĩ đi ra thê mì à này là gì ta. Nhi dự khá đi sao biểu này thế. Nà phụ hồ sàn dì ở lại chết chết đau lụ. Là thả anh nè mùi à. Chịu. Ngã xem bùi ngã tùy thế. À phê mì anh lì. Xem bùi lì. Ngã nhìn xin đềm hiên à. Mà hậu đá bè, nì ế biểu yà, miên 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 nà nì mà bà. Ngà miên xì nè, miên nà bà nì xô nì, nà bình ngân mì. Cái mà, thà rò, ế yà rè mùi à, mẹ ngà nì thà nì bì. Mẹ ngà ế yà rè bù bì chì mà rò, ạp xà rè xinh xinh tà là ngè bì. Lù mẹ tù mẹ mẹ tì yàng kì hà ngà rè bì là ngè dì. Nô gà tà nì dì dù nì mì đào tì tò lè, bà biểu lù biểu mì mà nò, mẹ ngà gù rà mẹ thế nhà sản thu được chồng mấy cả, chỉ đào được một số nền bị cái đi, thì nào mà rồi nghe gì xí nhau mấy cái nhìn ta toa cái này đi, thì được khâu tôi mới chỉ nhảy nhảy nhau cái nó mấy cái này chơi luôn à, về lại bố già đi, mấy cái xây thêm mà phá mà mất thà rồi, tôi mới giờ lại tôi phải gặp theo mấy chuyện ngồi trong chỉ cho, thì nếu như thế này cái đó mấy cái lại tôi sẽ nào để chú nịnh thà này cái đi, tôi mới xây xây em mấy cái tập này lại, tôi uể cái sao nấu cá mà hà rồi về, mà đi chú chú này cái gì phải đi. Mấy ngày em chào chị à, tôi mình nhảy ngáp hay biểu chụp bị cái gì, khai người lấy à lấy mấy nhà mà quá. Chị u khẩn nhà, anh bà hi ya rồi cha mà không mà phò này cha. Cha lấy khi này lâu xây nhà thì có bố người rồi ta phà mi phô rồi người bố thân mình phô phô, cha cái gì cũng xong chỉ phô cả sa. Chơi biểu chụp rồi mà ít nhìn này đủ thay lấy lẹo lâu này à cha đi. Xây đại đồ lấy nhảy, mấy em cũng chơi đâu lần này biểu rồi lấy nhảy. Mấy anh em tôi mình giờ rồi biểu cái cha đi. Mấy ngày tôi phi xây nhà rồi cũng sao mà ít chỉ biểu cha cái gì. Mấy cháu rồi lấy nhảy ngàn nát thầu xa bà ấy. À mì rù, mấy bà yông nụ lưu ghê để cháu ý mì lòng tà lòng à mẹ. À mì sử tá yên chú ghê à đấy. Lưu lưu dên thà để á gà rà mẹ, cháu xìa cao nhật ở tâm ý ấy. Nếp bà ông mẹ á chóa, chú em nhàn đồ à mẹ. Chá chá quên nè, lãn thá thử lãn thá yà gà, á quên tà rò mà lạ xa chì chá là. À mì ủ tì áo mì ủ mì ủ chá chì ghê chá là. Mì rù vãi này thè mà, xinh tay tay khê chá là. Mẹ ở đâu cái miếng này đâu, bà mầm chỉ khéo bỏ qua, ta về đi mẹ sẽ nấu ra đấy. Lát sau chị đào mẹ mới chạy về mẹ, thế nào thì tất tất, nay mà mẹ đi theo lại mẹ. Bây giờ bà đi lúc này ra luôn này mẹ, ta mi lại mới đi vào là, mẹ ở đây lâu bỏ xe không xin nào không, thì lâu thay này thì hào. Cháu nói nhận ra bởi, ta sao biết à? Mẹ bảo mà chắc cái này là loại cái gì ha, tất tất xem mới chán ta gì à, chỉ khéo đấy. Chúa này à, ông ta ngủ tới mấy tiếng đêm hồ là, mong nó ta rủ phi lý. Ấy thì tao này mẹ này, tụi mình đi quê này à, khen xong đèn lên đây mà, bây giờ chơi chuyện mi cái gì đó, sao đó vậy? Ông ta ngủ à, mấy ngày sao là? Mấy ngày ngà mấy cô nhất đầu mà khai ra đang chơi này cái gì? Mấy ngày ngà chắc chắn mấy chị, nhất lâu này cô ta mấy thà cái gì? Bây thà đó nhất lâu này là nhất gì rồi, toàn trả là cái bài. Mấy ngày ngà ba mà mấy rồi vậy, mấy cái cô ta chơi này cái gì? Mẹ bình nó là ổ tí thả mẹ ở chá bì. Nhà dịch thì mô yên mô hà tỏ lê quên nguy lưu ạ quả ý yên cháu nguy thả nè kè bì. Nhiều yàng lưu lưu mẹ lâu ảnh nguy gà ạ tàn lý dê cho nè mẹ lại áo ít tuê chè nhà bì.
ကာလာတရင်ကြီးကတော့အမေလာကအခုတော့အမေစီကခွာစားပြုနေပြီ။ဒါပေမဲ့အမေလာစေပဲ။အသားအရှိကဝင်းဆက်နေစေ။အမေမာနာတွေကအခုအလျာနေထွက်နေသလားထင်ရအောင်ပြင်ပြလွန်လာတယ်။မာနာဆိုပေတီတလွဲမာနာတော့မဟုတ်။လောကရန်ကိုရဲရဲရင်ဆိုင်ဝင်တော့ခံဝင်တော့မိမသားတယောက်ဤအမေမာနာမျိုးသာဖြစ်သည်။မိန်ကံညလုံးနေဖွင့်တာတမိကိုကြည့်သည်။ကြောတင်လာတော့တမိကိုပြောရမည်။ အမလီသူစိတ်ဆိုးလို့ရှေးရုံးနဲ့ရိုက်လို့လေခြေစီကြီးပြိုလို့မောင်လာကမှဒံရာကိုလန်ငါပြလို့ရင်ငိုပါမယ်လေတဲ့အမီတို့ငငယ်ဟာဆိုခဲ့ကြတယ်တဲ့ချင်းပေါ့ကြီးမကောင်းဘူးဆိုတာစိတ်ကြွေရာမရှိဘူးတို့ပေသည်အမေမကောင်းဘူးလုပ်ခဲ့တာမဟုတ်ဘူးဒီကနေ့ဒီအချိန်အထိအမေမြတ်တာအမေသစ္စာတရားဟာတမီးတို့အဖေတူတဲ့အပေါ်မှာပဲမရိုက်မလဲရှိနေခဲ့တာပါ အဲ့ဒီတော့ကတမီးတို့ဘာကြီးမြတ်တာကအင်္ဂလိပ်ကိုတော်လှန်ရေးလုပ်နေတဲ့ကာလပေါ့တော်လှန်ရေးအတွက်လိုအပ်တဲ့ရမုံငွေကိုဘာကြီးမြတ်တာအမေစီတောင်းကတစင်တောင်းခံခဲ့တယ်အမေကအမေပိုင်နဲ့ရွှေလက်ကောက်တွေကိုတောင်းကတစင်လှူခဲ့တယ်ဘာကြီးမြတ်တာလူမသိစေနဲ့ဆိုလို့လေးဝက်ပြီးပေးခဲ့ရတာအမေကအကြောက်လုံးကြီးကျေးဦးနဲ့တူကွင်းထဲရတဲပြတ်ထဲမှာချိန်တွေ့ပြီးပေးခဲ့ရတာပေါ့ဖြစ်ချင်
mau nè, lát nhụng ngang ngọt thua về nè, thì thôi ngang mi sẽ lại à bố nha. Ô mi ơi, mi ý sản chuyện à, mi lát cái mà mẹ tin lù la. Mi lát cái mà mẹ nè, mi nè mi bán chỉ nè thua liền chỉ nè li. Để cho mẹ đi ha, chỉ biết một đoạn thôi thôi mi. Mẹ ơi, nào mà mi bảo đi ba la cái đệ, ai đi à sa lòng lại đệ mi. Chỉ là sản chuyện xong ngang đi thì ba bé. Mi sau đây cháu, mi sầu bi, lát sa chỉ đoạn lại đệ đệ. Ami ma bim chim a shong yada bono ami. A shong zura, a pishim a shong na mogu, the mee. A bim chim a nele shong na shi de. Mingle zura, the lady ti tayade. Miwa zura, a my dao le lao nine. Shuan an was you le lao nine. Mang a ticket of yard, the migu pia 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 badi. Mang yang a mizagago, milongly bu niao na tang lady. Chido says you got mamma say narrow white night lai lavo, shandribo. Oji hít chết, ok mọi người có chào, mày nhai nhai yi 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 Ami không về nhà tại địa chỉ mẹ mà không lại vào. Xóa ga thì cái sao bây giờ làm đi? Đi về chỉ bảo là tại mi vậy. Ở gì hết vậy? Tại mi lúc này cái sao vậy hả? Thì bữa mà mình đã khai xong rồi đấy. Mẹ hà phải ngon cháo bì đi cái này ra ga không thấy khai cháo cái gì đấy. Nào được chắc cả mình nhớ lên nghe có nào cái chiếc quen nhau rồi bố chú ta đi lại nhà này. Nhà được sao nè nè nên là cậu chỉ lại tạm bỡ ý. Ai định chơi đấy à? Chỉ là sản xuất mi na chỉ na cái này. Chính là sản xuất của lại nào bài mà các loại vật bị là đau mày nào cũng lấy mấy cái chụp cha cái đi mấy cái hiện nay mà thì sáu cái điều hòa là món này mới xịt cái bài, tại vì này anh mình sáu cái dầu đồng dầu đặc hại, tại vì cho xe mình luôn mấy quan sai là cái nào cũng lấy mấy cái quan tài đi cái đi, thì sáu cái rồi tại vì thay bên này trên này má liều đó là, ô mà má bu mấy cái gì khen mấy chuyện bu bu, tại vì thì cô ti à má bỏ mấy cái sao mua tại vì trở lại xây mới phi à má bỏ. Chỉ là sản xuất ra từ từ huy hoa khó ra trang bị xuống nghề bông. Ê hoa anh tuyên chỉ là sản xuất ra nên chuyên mạng ra sinh tài kê ra bông đi và bếp bếp nghề đi. Thì ra sẽ ra xa lại ra xuyên mông nôn mông nà đà rưu thì yếu là nghề đi. Em mê dì nên em nhạc chất trình nghề đó có nàng cảnh bóng ám chí khai hạ thị khá. Tâm mì cũng chất xí trên trang. Tâm mì có nàng cảnh áp ý xô lý. Em mê xí tê tâm nhạc xích ý xí hê dê. Cô ý xí hê dê nê tiếp nhau nảy mạc chất trang. Sau cho phía nhà đã tâm mì ấp hồi à, có nàng cái sổ đó dọa của ngô sau này mì xô liền. Nhà của xuyên nên cô tì lê dê bà mà chất tì yếu xì mà phía cháu nì bà xây lù lê à bếp bà kè đi. Ấp xá tui à mà chá chèn đò lê, xa gà gô đô á chì bèo lê à rò chuyên lì xù là đi. Nào xong đò lê, bèo chèn nghe tì xa gà gô bèo bì à bèo lê à bà ý. Tâm mì ủ ấm mì xô hề nà, tâm mì nà lê bà ý. Mì à, nhì phì mì xì đà lê mà bù. Ô xà chì chì cháu khá màu lê mà bù. Em bị bên đầu xa này nè, máu thông xa này nè, chắc chắn khác xa này nè. Đó từ đầu nào xong mà rồi, cho gì là lão, bù đẹp bù lên cháu bảo tâm nhé. Bố hoa gà càng bà là lúc em bị tiếp tục sống sống nê gây à đây. Chú ý xin tên gây à đây.
lu ge tan ge de pi ge kan ge de jwe ge mwe ge de me pyu ge de ku tu po ha ni phi ne ni do twa be tami ro si ya ta chauk ta khe me ma myo bu ta khu be tami yo ywa kwa na kai phit si chin de ame bwa ye a chi ma song taung ta chat ji be a lu de kwe ta ya the kai ya nga tami kai ma ame myin nyin de ame ma shi ta mya a chei khe da de be che pya ji e ywa ga tami yo kwa na kai ywe yo ma wo me ye tami yo ywe tami kwa na kai yo po ame main ka pyou di tami lat twe ko sauk chi di la lai de tami shwe ye mya de shi lai de tami bwe bwa ga a thu ja de a khan ta chao shu dai yin sin dai hla yin tu dai ta ya de tami ka ne kwa na kai ma phit phe shi ba ba le e nyi ne me ma me yet ba le chao nyang ngou ma raw ma ka ba bu nyin nyan myu ji da tat pyai lai chin hla ba ba ko e na pa mi ba sou ne ngin le ngin mya phit de ဥစားရွှေငွေပြည့်စုံတယ်အကျင့်စာကကောင်းတယ်ရုပ်ရည်ရှိရမယ်ဆိုတဲ့ငါးချက်မှာဘယ်အချက်များရော့လိုက်တုံးသမီးရဲ့စိုက်တဲ့ရာစုံနဲ့တိုက်ဆမ်းပါ၏အလေးမကဲတော့ပြောချင်နိုင်ပြောစိုက်တဲ့ခိုက်တဲ့ယူခဲ့ဆမ်းပါ၏တထောင်တမိုက်မပူတော့ပြောချင်နိုင်ပြောစိုက်တဲ့တင်တောင်ယူခဲ့ဆမ်း၏စရုပ်တိုင်မချရတော့ပြောချင်နိုင်ပြောငါသမီးပဲကိုင်ရမှာပေါ့ဒီတစ်ခါတော့နဲ့နေကိုင်မှာရောချိုင်နေလို့မရနိုင်တော့ပါဘူးကြီးကြီးလက်နဲ့ပုတ်တာမှလွှဲအောင်မယ်အမေသမီးမလွှဲနိုင်တော့ဘူးသမီးရလွှဲလို့ဘသူကမှလည်းအဖြစ်မခံနိုင်ပါဘူးကုံကုံပြောမယ်သမီးရဲ့တခြားဘသူဖြစ်ဖြစ်အမေကျင်နဲ့မယ်ဆိုရင်ကျင်နဲ့နိုင်သေးတယ်ရွှေပုတ်သမီးမုံနာတာမဖြစ်စေရဘူးအမေနှစ်ခါအရှုံးမခံနိုင်ဘူးမိုင်းကန်အတန်းတွေတုံ့လိုက်နေသည်မိုင်းကန်ပြောနေတာနဲ့မင်းမတူပဲနှုတ်ဝင်တဲ့မိမတယောက်ကနှက်စီပြီးပြောနေတာနဲ့မင်းတူသည်ကြာဘူးနေကြအတန်းမျိုးမဟုတ်အတန်းထဲမှာလိုင်းထနေခဲ့ပါ၏နတ်ဆိုင်သောရေတွင်းထဲကိုကြောက်တုံတုံကြသွားသလိုအစင်စင်ရိုက်ခတ်လာသောပဲ့တင်တဲ့မျိုးဖြစ်သည်။သမီးဖြစ်သူကတော့အမေတက်ကြွလှုပ်ရှားနေသလားမတက်ကြွပဲရှိနေခဲ့သည်။မိရေတုံခါနေသလားမတုံခါပဲရှိနေသည်။အမေဘာဖြစ်လို့များသည်ကောနောက်ကိုင်းကိစ္စကိုအရေးတူရှိနေရလဲဆိုတော့မိညာကိုယ်တိုင်မသိ။မိညာမမီးသလားအကြောင်းရှိရင်ဒီစကားမျိုးကိုသာတစ်ခါမှပြောနေခဲ့ရမို့လား။ငငယ်ကမြင်းညာအလှူဝဲမှာအမေမဲအိမ်ကန်ကသမီးကိုကြည့်ရင်ကောနောက်ကိုင်းကိုပြောခဲ့ပူတာကိုမဲအိမ်ညာမမီးနေသည်။မဲညာငါအမေမမကန်ရရင်သမီးလည်းကိုင်းနေမှာဘူးလို့ကလေးဖီဖီရင်ထဲရှိတာပြောမိခြင်းကိုလည်းသတိရမိပါ၏အမေညာကွက်ခနဲ့ပြတ်သွားတာကိုလည်းမမေ့ပါကုန်းတော်ကန်ရတော့ဘာဖြစ်တယ်လဲကုန်းတော်မကန်ရတော့ဘာဖြစ်တယ်လဲမဲညာဖို့ရဘာခံစားမှုမှမရှိသူတစ်ပြေမြို့เจ้าမှာနေရပြီဆိုကြတဲ့ကမြို့စိတ်ပဲရှိသည်မြို့เจ้าမှာအတူနေရသည့်တငယ်ချင်းမင်းကလေးတွေကလည်းရွာပြန်ပြီးကုန်းတော်ကန်ရအောင်မယ်လို့ပြောတာမကြားဘူးကဲ့သူပေသည်အမေဖြစ်စီရှင်မှာတော့မငင်းတာပါအလူရှိလို့ကွန်းတော်လာကိုင်းလဲဆိုတော့လေကိုင်းလိုက်ရောဒီလိုစကားတွေကြားပြန်တော့တအူးဝင်နေပတ်သက်လို့အမေစိတ်ဆင်းရဲသွားတာကိုမဲအိမ်ညာသဘောပေါက်ခဲ့ပြီးအမေကိုကြည့်ရတာမတက်တာလိုက်တာလောက်တာတွေ့ရင်မဲအိမ်ညာအမေပြန်မှဝင်လှဲလိုက်သည်ဒါအမေတည်းပြောလိုက်ကြတဲ့စကားတော့ထမင်းစားကြရအောင်ညာကြိုက်တဲ့အဟင်းတွေကြည့်ကြည့်ချက်ထားပါတော့မဲအိမ်ကန်ရောစားမလားမဲအိမ်ကန်ကကျေးဥတန်ညာမျက်လုံးတွေပြန်ဖွင့်သည်တန်ငယ်မောပန်းသွားတယ်လို့ခံစားရတဲ့ဖြစ်ထမင်းစားခြင်းစီမရှိကျေးဥကိုငါးစုကလေးများရွာထဲရရှာရလျင်ငါးကြော်တစ်ဖက်တည်းရဲ့စားခြင်းကြောင့်သာပြောလိုက်သည်မဲအိမ်ညာရတော့ထပြေးနေပြီညာရှင်းသွားတော့မှကျေးဥကမဲအိမ်ကန်ကိုဆက်မေးသည်မဲအိမ်ကန်ကလေးကိုဘာတွေပြောနေတာလဲစကားတွေပြောလုံးလိုက်တာအေးဒီလောက်ပြောရမယ်ကလေးမဟုတ်ပါဘူးမြို့ကိုပြန်ရတော့မယ်ဟာစိတ်ချမ်းသာလက်ချမ်းသာနေစမ်းပါစေပြောပါဦးအေးရဲ့ငါအဖြစ်တွေပြောပြနေတာပါအေးလေဟုတ်ပါရဲ့ငါသမီးကိုတော့ပြန်ပို့ရမယ်ရည်လာပါပကောဒီတစ်ခါမြင်းညံကိုမဲအင်ကန်နဲ့ကျေးဦးတို့သမီးပို့ရောက်ခဲ့ကြသည်ကျေးဦးကနေကောင်းကစားမဲအင်ကန်ကိုမလိုက်စေချင်မဲအင်ကန်လိုက်ချင်လို့တဖြင့်မတားတာပဲရှိခဲ့ပါ၏သမီးမျိုးကိုမပြန်ခင်ပြောချင်တာတွေပြောလိုက်ရတဲ့ဖြင့်ရင်ချောင်သွားခဲ့ရသည်ဒီလိုနဲ့မောင်တမင်းတို့အိမ်မှာနေရနေခဲ့သည်ကြောင်မဖွင့်သေးတော့လဲခွင့်ရနေပြီမြင်းညံရောက်တော့လဲကိုပြေသိန်းကိုလမ်းမိရပါ၏ကျွန်တော်ကလူတွေကိုလိုက်ပို့တာမဟုတ်ပါဘူးဗျာတနက်ခါတော်ကလေးကိုလိုက်ပို့တာပါတော်နေမသူတော်လက်ပါမဆိုးလို့ပါမပါစီရပါဘူးရှင်တနခလိန်တိုင်းမြစ်တာပို့တယ်မှတ်ပါကိုပြေသိန်းနဲ့တွေ့စားတနခတော်ကလေးလိုက်ပြီးအပြူလူပြူပြောခဲ့သည့်စကားတွေကိုပါသတိရနေမိသည်ခုလဲတနခလိန်တိုင်းမြစ်တာပို့လျက်ပါကိုပြေသိန်းရဲ့ကံမပေးလို့ဝေးကြရပါမယ်တောသူတွေရဲ့မြစ်တာဟာခန်းချောက်ယူမရှိပါဘူးတောအနေစိမ့်မိမယ်ကျုပ်စိတ်မတိမ်ပါဘူးတော့ချစ်မြဲချစ်လျက်ညော်မြဲညော်လျက်ပါလူစိမ့်ကားကြည့်ရင်မဲအိမ်ကရင်ထဲမချီတော့ဘယ်သူမှမသားနိုင်တဲ့စကားတွေကရင်ထဲမှာစိကစင်ကရှိနေကြတော့လေညနာကတော့တင်းမာနေခဲ့ပါ၏
个别的我的亚米罗嘞，明年的上年工抓起便去一队伍，奥秘密亚边的，明年啊边安尼也得连撇的，只有你每年一百上家的开，忙得没我每应该没生的给啥，痛没的开的，每应该的米少对生涯个，奥多少对给无阿啥，现在马上都是能撇阿拉手，撇撇白。忙得没生的个，你弄得白了我撇多嘞，忙得没阿罗，回归阿看你有没有撇，没有没弄撇的。忙得没啊，没人敢听我的片，妈妈敢考虑些的。你啊，真多做买些没，妈妈敢。阿哥，等你们去了家，真多啊，怕给你啊，少少你啊吧。每个里的眼睛，要家里的眼睛出来的，要让牛马睡觉了吧呗。家务都多，他们都啥的睡觉来的。他好让我们三毛，他们没得五位出来搞你那样了，都阿烂样嘞。搞你啊，路刚牛又搞你吧，妈妈敢听马婆，不然啥子个老爷子，各位路也大嘞。哦，各位路大啦！他说那妈妈在搞木桌呀，妈婆忙得没耶。妈妈讲啊，原本大人偏得那偏马修大吧，弟弟呀，你老妹呀，大娘偏细些么？忙得没路，我们兄弟们好呀，宝贵。去家啦啊，原个里呀啦大呢，谁个家家呀大个，妈在家里注意那吧。看的啊，就那路啊嘞，路的旁边就罗，哎妈呗，进来呀啦吧，张大你嘞，陈妈们上上来呀嘞，妹妹，张伯爷的妈罗，丢来来家嘞。没有么大人对面吧？一乖，爸爸撇撇，没对嘛，上上来家吧。没人敢随地把爸打给阿爸。他屋里住了，各位路也大哦。个别等人这边找来一堆爸打的各位路哦，没人敢刚刚对的。个别等找来一个偏没要到嘞，各位路路啊，找来一边的呢，年年我偏抱哪家的撇的。少年我一个，那靠东高小铺道嘞，没人敢买米的。找你原住了，一两片两个里个嘞，谁个位置也没去。就爱的娃娃，你大些家的时候，我非常熟练，非常能写，干的没事。最高没有高你们，没人敢对他的。第六年，爷爷啊，爷爷呀的，唱东呀，那是阿姑呢。阿姑妈咪大说阿姑，他靠要拉的，阿姑要拉了嘞，阿西呀的。你这靠，阿姑若是你妈咪拉家呀，他明眼看我拉货咋真撇的？看个脸来表你的，没人敢阿姑你要嘛，阿姑要得开。陪你没有办三个的娘去试试我差别的。阿哥哥他到你家的人物没敢我被逼下的。准备是出国了没敢去试试的路来看看吧。没敢来没有么大不是。是的娘差别的人去的。妈妈大概来那妈一定拉我用几把的。阿哥他来拉有个后帮我的妈耶。你也有吧说了呢。就来打吧。阿瑞是买了阿哥不丢。你以为他到瑞应该外面阿哥啥叫啥人都被抢了没阿哥拉门内就找爸母，有妈咪强力的强回他妹妹。可若是有阿爸的姨妈，你打手背的，伢都看到呢，都内部一扫没。啥叫啥人都把我过耶？地方都嘛去打呗哈。阿哥拉你了嘞，没敢我囊大摇嘛。我不敢个哩，都阿爷爷咋比？老拉老大瑞呀，都六十七岁嘛去嘛哦。啥叫啥人？你这样我样老咋样的？阿哥的爸爸过耶。阿老快些比家耶，没人敢，谁敢用票装没？但明天要过些嘛的家耶，没人敢的要开家嘛呗。只有瑞瑞呢，没人敢，伢跟赶紧阿婆打呢，啥老板呢？阿哥做嘛的呀？阿哥到位又打工呗，没人敢往打哪里？搞哪帮俺的妈呀？别慢不开嘛的了，阿哥来多多来拉些嘛吧。今天靠开个溜，阿哥弄点嘛来靠打没？伢一三没问别人哦，你妈的要是老，阿哥上手他嘛不？阿哥做嘛的这个都找牛局里去了，别伢送来，阿哥来拿没？第六年没没干，牛不把大给的，这五二五六没收来，没干嘞，这要被阿爹你说的新闻来了，先把拿下吧。这明年看下了，没找到这样房子，完蛋的。这前个邻居他们牛拉过呗，没干是一样的。也一来月骗你的，这五二了，没看多少你妈呗，他们可能下班的。大姐姐，老孙可能他们不会，姐姐了，他们啥人？你一家他们来住吧。阿罗马了，平常没带路嘞，怕被他那妈咪收。我打你要嘞，要嘞干嘞，来来来嘞，都个铺都个平路路，几家不玩呗？你路咋快咋呀，快咋呀？但要是你们四个人来讲呢，阿苦罗姐姐是哪来的？只有这个家伙没见面，面一对对嫁给伢的，好吧耶？他一张是伢平常带伢的米瑞说，平常是伢来嫁伢的吧啦，路对米的，那你手里没人家嘛来伢了没？阿哥妈咪大家，你爱我嘞，让我得个多麻烦，将他咪收伊。干瑞比着哟，这米瑞个招呼别拉家买来啦，没意见问我，别哭家吧，我们啦。
nhưng mà về anh nhà ta thì cha luôn, nhưng mà về lúc thì cái này nè, nấy cha liền mà là, tụi nó bảo tụi nó chỉ xem nhìn thôi, cha lên nhìn nhà đi, rồi nó thêm nhìn xa rồi, cho hai bên nấy cha mà mà hậu đó, lấy xí rồi, cho hai xí yếu xí mà xí, mấy đứa từ mà gì cả yo, thì anh thì vay, thì vay lấy được khoản đi, nhiều số là gì cũng sao đâu vay lại nấy nhìn được mà hậu, thì cái đấy là với cha nhà đi số là, mấy anh cảm tin nề mình. Thì anh nghĩ cả lũ đấy đi yếu xí khoa cha nhà đi. Phi sống đi, em đi sống đi, mà lão sống đi. Cô biết tên xin quay quay à đi. Cô, tôi mới nghe khai phá à đi à mi. Lão sống, tôi mới chìm nhảy phá lên đi. Hồ đất chê ngà, mi vô mà xe, mi mà xe xì ghê đi anh đi mà. Cô rõ khăn lượt đuổi nhá ghê đi. Nên mi nhà mi, mà xa đỏ đi. Tôi mới phá yên nè, chị xin bió tên giá gào, em mi bió tên giá gào lô áo mi nó. Cái nhà hồ xin nếp đi tê. Em mi hồ mà nghe nè nó, tôi mi, em mi nít đá tê. Chị chê lê xì tê. Mì tuyệt sao bộ tao khô tao khô xoay vụ em mì bộ bì mẹ. Mì lê là mà bà. Mì lê là nghe bộ. Em mì nhớ trả bộ nè mẹ nó. Mì lê xe y chà mà chê. Cô y chà mà chê nè. Đi lông đô hoa rè. Chị chô mà chê đó. Mẹ yên kèn xa khá rì gù á tiên mì đông đông yì bió kè yà đi. Khai ngà thai ngà rò tì khá. Thì xa khá rì gù á tò thay ngà bió yà yì. Lại tè là tò vui tà nà gà. Chì mà lô là tập chê. Sù bè mẹ nè. Bì yàng bì kè yà đi. Khai nô lê thật tò rò. Mẹ yên kèn chà hoa thì lại bộ đi. ชัวร์ทัวร์ที่ไลฟ์โบเจนอเลยแม่งกันทุ่มขายเงินเนาะอันนี้แบบกูเปลี่ยนเลยมาเราอันนี้อ่ะคนนี้ใจยังแข็งอยู่แม่งกันขันซาอะไรอ่ะดิอันนี้เรามาเจ้าอีอังงูธนาชีรอดิแม่งกันเป็นบ่อไรเนี่ยไอ้มาอีจ้ากันทำเป็นอะไรกันทายหนูสิเจ้าเขียบยันดิแม่งกันเลยงูเขียบยันดิไหมทางตัวอย่างนั้นสังอาโกเนี่ยด้วยสุยาเปล่าเลยพี่แค่ดีหน้าไปใช้ยาอุ้งชูยีรีอะไรเปล่าเลยทางแกดิ ยูมาจีว่าอย่างกว่าลงจงยินเนี่ยอุ้งชูมุกอมดีสุดที่เพื่อเรียนมาตาอ้อมปามลาไหนเนาะชัวร์กาลุยลุยสวาสีต่อกุสังกาวโนชัวร์กุสังกาวโนชัวร์กุกถาเต็นยาวจัดดิกุสังกาวยาวกุชกันกุยาลาดีค่ะไม่แก่พออากุกยาดิกุสังกาวอาลุพยังลุแม่สุดอ่ะยาอีกุซาจิโอขยันดุพิธีทั้งตัวยานั้นสังกาวโนเนี่ยด้วยสังยังกุมาลุจิตลุชิดิกุสังกาวโนกุรันวันยาวันยาชิจาบี ลูกว่าดาวดูจีพี่ตัวกูมองได้เนี่ยไม่ชอบอย่างนู้นลูกดาวดูจีสุดอ่ะลูกจีเป็นไหนยาดูเนี่ยมองว่าเว้ยกูซีนี่ลูกพี่ตีลูกมาได้ไงที่ยาวไปต้องยาเจ็บบ้างมีลูกเวียนยามาแม่ลีใส่งาท่าดีลูกว่าลิงอะไรเราดูได้ต่อเลยยังอยากท้องเสียงทางวันนี้ที่ดีค่อยเวียนในยาบีทุกชาติมาชัวร์ก็นางกันอยู่จ้ะไอ้นางพี่แค่ดีนาบายชัวร์ก็นางกันเตะช่วยบุชัวร์ก็พี่อาพี่เรียบุแก้แค่ในใจเจ็บใจ ชาวเนี่ยงงดูกันเลยว่าเพียงว่าเพียงยุ่ยชิบกัดจนเดี๋ยวลาป้าจ้าตุนยาพี่ท้องเขาที่ไหนนอเลยก็นางกันพี่ผู้สุราเลยลาที่มาเข้าป่าเจ้าด้วยแต่มีเลยชอบไปเขมียนน้อยป้าชาลูดาเจ้าจ๋อหนูงามมาเลยแต่มีเส้นด้วยเล่มสู้บ่าวบุเจ้าจ๋อเนี่ยงามมาจีบ่าวหนุ่ยเมียลิงเอเมียมาเข้าด่าเจ้าเบี้ยสิเรียมรอช่วยมองลูกดาวหนูแต่มีมองลูกดาวก็เป็นเมียตลอดเขมียนก็เส้นมิวอย่าแต่หากาเป็นไรลูกพี่ด่ามึง อันเป็นเลยแม่แกจะมีแต่ไม่ดูหน้าตาออกมาได้หรอกโชคดีด้อซีเจงด้อเจนยาด้อนิ้วเผาด้อนี่แบบอย่างเงี้ยเลยแกมีด้อเช่นสาขาเก้าติดด้อแม่แกจะมีแม่ใหญ่ละที่คลิปมาส่งลงมาแล้วที่น่าจะอะไรน่าเข้าใจของพ่อเสียดาวตาเราเลยเจ้าเนี่ยเส้นในนี้ฮะแต่ไม่มาอยู่แม่ใหญ่อะมีอยู่ในยูจีเป็นยาได้เช่นนี้แต่ด้อลาบีก็นางกายมามลาอ๋อยูว่าเส้นแรกที่ไปดูชายเจ้าเนี่ยแต่ด้อ ยี่เป๊ะเอี่ยวในตาลงชัวร์ก็เกาหลีในยามล้าเหตุชัวร์แต่งงานที่เอาได้บ่าวเป๊ะชัวร์อยู่ในอาลงเซงอาแก้แค่จ่าดีชัวร์อยู่กับจีต้องเลี้ยงเสียชีวิตเพื่อนตัวแบกกูแบกช่วยจ่าอะไรสิตัวมีกูมีกูนางกันที่ช่วยที่ยากเขาจ่าอะไรเลยอะไรกูนางกันอยู่ยามีสุรายจ่าที่แต่ในพิธีชัวร์กูนางกันเลยสาญอยู่จ่ออีนางจ่าไปสุรอลามีอัลลูมากูนางกันชิมาร์พิมี ไม่ยินยังงาตุ่มมาวันเวสุรอชัวร์ก็ยุ่ยจ่าดีกิสามาตุ่มพี่ก็มาปาเจนที่แม่ยังงาโน่เองก็ชอบตุ่มพี่ตุ่มทุกคนรักก็พี่ก็เห็นมาเจ้าเดี๋ยวเราดองกันทำไมแม่น่าพี่ละนี่จะมีแม่เป็นนี่จ่าได้ทำไมดีทำไมดีเลยกูเลยช่วยเสียมาลูกเดี๋ยวช่วยนี่จ่าอย่าละทำไมเดี๋ยวช่วยนี่จ่าตานี่กูเลยตุ่มแบบกูแบบช่วยจ่าได้บ่ฮะ ยาไปอ่ะยาไปหนึ่งพิเศษเนี่ยตามไปอ่ะตามไปหนึ่งพิเศษเนี่ยนะบอกฮะมียาเราไม่เหงาแต่มียาเราบาเบ่กูเลี้ยงลูกอยู่เลยตัวเขาตัวเราทำไมซีบอกข้าในใจตาบอกฮะมียาอยู่ใจไหมฮะ
ပြောကပါမှာစိုးတယ်တရားလုံးကဒီလူကြီးအကြောင်းသာပြောနေကြလေရှာခင်ပဲခင်ရှည်တွင်းရေကန်ပဲပြေးမောင်းထောင်းစသဖြင့်လူစုမိသည်နှင့်ဘယ်သူဘဝတော့အတော်သားဘယ်သူဘဝတော့ဘလို့တဲ့ပြောကြမည်ဖြစ်သည်အချင်းချင်းတိခေါက်ကြသည်လူတဘာဝကိုလူအကိုအပိုင်းကဖြစ်စီခြင်းကြတော့လဲနောက်ဆုံးတော့ရွှေကောင်းနောက်ခိုင်မင်းမချောကိုသဘောညီသွားကြတာကလည်းထူးဆန်းလာပါ၏ဒါကြောင့်လည်းဖက်စင်းကောင်းနောက်ခိုင်ရမည်မိမသားသည်လည်းဖုံးကန်ကြည့်သောမိမသားအဖြစ်မဲ့ယူကြလေသည်မိုင်းကံမတ်မောသောအချက်ကလည်းဒီအချက်ပဲဖြစ်သည်ကာယံသိဉ္ဇဉ်တော့ကောနာကန်လေးလက်သည့်အချိန်နဲ့သမီးကြီးညာရွာကိုပြန်ရောက်သည့်အချိန်ကတစ်ချက်တည်းကျနေသည်။မိန်းကံတော့ဒီတချီဒီတမောင်းစွန့်ကြည့်လောက်ရပြီးတွက်ခဲ့ပါ၏။ရွှေမုံသမီးမုံနသာကလည်းညုံညံ့ညံ့လှရှာသည်သာ။မိန်းညာသာမရှိလျင်မုံနသာကောနာကန်ဖြစ်ဖို့တေးကြသည်။မုံနသာကလည်းလိမ္မာရေးကြရှိပုံကအစရရေးရွာရေးဖြူရေးပြာရေးတွေမှာလက်ကြောတင်းသူကလေးဖြစ်သတင်းပြေးလာသည်။ဒီအကြောင်းတွေကိုလည်းမိန်းကံကြားရပါ၏။ညာကတော့ရင်ရင်နှွဲ့နှွဲ့အင်းတွေချက်တည်းပညာရုပ်အစင်မရှင်းတော့အောင်ထက်တန်းကြသူကလေးလိုရွာကမြင်ရသည်တိရတေထဲမှာမိုင်းကန်ကသမီးကိုဖြီးလိမ့်ကျင်စင်ချဲ့သားစေပြီးရွာကိုလူလုံးပြတော့သည်အဝိအမျိုးမျိုးရှိုးအတွေ့အတွေ့ထုတ်စီကတာအမီနှစ်ယောက်ရွာလှည့်ကြသည်အခါတိုင်းမရောက်ဘူးသည့်ချောင်းတွေထိသွားကမြိတ်အလှကိုရွာကမြင်စေသည်ရှင်ကသမီးများတကြွတွေအပြင်ထွက်ရင်လားတကြားမင်းကကောက်လောက်တယ်ကောက်လိုက်တဲ့ပါရမီနဲ့နော်ဘဝေဘဝကဘာပြလှူခဲ့လို့ပါလဲမအေးလာတာချောတာဘာဟုတ်သေးတော့မိန်ကန်ရရပါပြီကြီးတော်ရဲ့အခုကသမီးတွေလှဲ့ပေါ့မိန်းကလေးဆိုတာပန်းမြလို့ဖုံရကငုံငုံရကဖူဖူရပွင့်ရတာမျိုးပါဒီရွယ်လှရတာမို့လားညာရပညာတဲ့ဆိုပြီးဒီတောစိတ်တောင်စိတ်ရွာစိတ်ရက်စိတ်ရှိလို့ဘာတာရသည်ကြီးတော်ရဲ့ရက်ရွာကချင်းမွညာတိုင်းသမီးအကြောင်းစကားထည့်ရတာမို့မိန်ကန်ကိုကြည်ကကြည်ဥပင်အံ့ဩရသည်တလောကရွာပြင်စီဒီဘက်ကိုဆက်ကြရာကခုတော့ရွာတဲ့ရက်ထဲခြေဆက်ကြလှဲ့နေတာကိုအံ့ဩရခြင်းဖြစ်သည်။မိန်းငယ်ဘာကိစ္စဒီလိုလှဲ့နေရလဲဆိုတာကိုသိသူပြီးပြီဘာတခေါမှမပြောခဲ့ပါ။ကျေဦးကြားတလောက်တော့ရွာကမြိုင်ကိုမဲပေးထားကြပြီသား။မြိုင်ပဲကောနောက်ကိုင်းဖြစ်ဖို့ရှိသည်။ဒီကိစ္စကအရေးကြီးသည်လို့ဆိုနိုင်တယ်လို့အရေးမကြီးပါလို့လည်းပြောနိုင်ပါ၏။ချစ်တော်လဲကိုင်းလိုက်ရုံပဲမဖြစ်တော်လဲနေလိုက်ရုံပဲ။ဘယ်သူကမှမိန်းငယ်လို့ရောက်ရက်ခတ်နေတာမျိုးမရှိ။မိန်းငယ်တသက်လုံးကခံစားနေရသောဝေဒနာကိုသိထားတော့လေအတွင်းတိတူအနေဖြင့်ကိုချင်းစာမိသည်တနာမိသည်မိုင်းကံမာဒီဝေဒနာကမွေးရပါနာရာရှည်ရောပါလို့အမြင့်တွယ်နေတာကိုလည်းသိပါ၏ဒီချင်းချင်းသာပြေးလျင်ပြီးပြီတခြားတောင်းတစရာချောင်းကြစရာမရှိအလူပွဲကြီးနီးလာခဲ့ပြီအလူတန်တွေလည်းညံနေခဲ့ပြီရွာမောင်းဆိုင်ရွာတို့ဝိုင်းများပဲအတန်တဆာဆာပေးကြပြီတချင်းတွေတိုက်ကြဆိုကြပြီအဝိအစာတွေချုပ်ကြလုပ်ကြပြီအလှဝေယဝိစာကိစ္စတွေမှာကိုစီကိုငါတက်အားတွေတာဝန်တွေခွဲဝေယူကြပြီဒီရက်ထဲမှာမိုင်းကန်ကိုယ်တိုင်သမီးကိုမြင်းညံလွှတ်လိုက်သည်မြင်းညံကတစဉ်ဘိုင်းမြတ်သားရှိရာရန်ကုန်ကိုတယ်လီဖုန်းဆက်ရန်ဖြစ်သည်မိုင်းမြိုင်တက္ကသိုလ်ပထမနှစ်တက်ရန်ရန်ကုန်ကိုသွားရမည်ဖြစ်၍အကျိုးအကြောင်းသွားမေးဖို့လိုအပ်တာကိုလည်းသိပါ၏တညအီဘီပြန်ခဲ့သမီးနောက်နိုင်ပဲမကူနဲ့တော့သမီးရန်ကုန်သွားရင်လည်းမအမေနဲ့အတူဝင်ကြတော့ကြရအောင်ဘိုင်းကိုအသေးချာမေးနော်လာခေါ်မဲရဲ့ကျောင်းတက်မဲရဲ့ဒီလာကောင်ပါလေဘာတွေယူခဲ့ရမှာလဲကုန်ပြီခဲ့ရန်ကုန်အမေပါလိုက်မှာလို့ပါထည့်ပြောမိန်းညာမျက်နှာမကောင်းတာကိုမြင်တော့လဲမိန်းကန်စိတ်မချမ်းသာရန်ကုန်ကချက်ချင်းလာခေါ်မည်ဆိုလျင်တမိလိုက်ရတော့မည်ဘာပဲဖြစ်ဖြစ်အလှပွဲကြီးပြီးမှထည့်မည်အလှကနလလာလူတော့တာမဟုတ်လားမိန်းညာဒါကိုစိတ်မကောင်းဖြစ်တာများလားမိန်းညာမြင်ညာသွားမည်နေကတရက်စာအဝေးစာအိတ်တိတ်တာပါသည်ဖိုးကူလှဲကောက်ပြီးဒီနေမိန်းညာလှဲပေါ်ယူကနေတက်လိုက်သည်အမေသွားပြီနော်ချစ်ချစ်သွားပြီအေးအေးမြန်မြန်ရငယ်တော့သမီးထိုနှုတ်ဆက်ခြင်းသည်တဘဝစာပြရတော်မည်ဆိုတာကိုမဲ့အိမ်ကံရောမဲ့အိမ်ညီမမသိကြပြီရွာလန်းကွေးမှာလဲပြောက်သည့်အထိမဲ့အိမ်ကံလိုက်ကြည့်နေခဲ့ရှာပါ၏သို့တော့နောက်သုံးလေးရက်ထိုလန်းကွေးကဖိုးခုဤလဲပြန်ပေါ်လာချိန်မှာတော့မဲ့အိမ်ညီပါမလာခဲ့တညအိတ်ဆိုပြီးလွတ်လိုက်တော့သမီးတရက်နှစ်ရက်သုံးလေးရက်မဲ့အိမ်ကံလဲကိုအချိန်ချင်းထွက်မြောက်ခဲ့ရသည်ရောက်တဲ့ဒီချက်မှာရောက်မလာတော့စိတ်ပူရပြီညဉ့်ညံမှာအလုပ်ကိစ္စမပြီးပြန်လို့တယ်လီဖုန်းဆောင်ဆက်နေရသေးတယ်ထားပါအောင်တညညပေါ့တုံးလေးညကြားနေတာကိုမိန်းကနားမလည်နိုင်ချူရယ်ညိုင်းတို့ပြန်လာဖို့တော့ကောင်းပြီဖြစ်နေကြမှာလေဟုတ်ပါတာလီဖုန်းများဆက်မရလို့လားဤဝေးဆက်မရမရှိပါဘူးဒီလောက်ကြားမယ်လို့နောက်ရညနေမှာတော့ဖိုးကူးနဲ့အတူမောင်တက်မင်းမှာရောက်လာကြသည်ညိုင်းကိုမမြင်မောင်တက်မင်းကလဲပေါ်ကဆင်းဆင်းချင်းအိမ်ထဲတန်းဝင်သွားကတန်လျာခုံမှာငူငူကြီးထိုင်နေ၏မိုင်းငယ်ခမရတော့ယူနေတဲ့ဒိန်းနှိမ့်ခုန်နေပြီဖိုးကူကလဲချွတ်ပြီးအတောင်ဝင်လာသည်ဘသူကမှစကားမဟာတော့မိုင်းငယ်ငေါရတော့သည်ဟဲ့ပါလဲမောင်တမင်းတမီးရောမမကန်တမီးမိုက်တယ်ရောက်လို့တရက်နေရနေသေးတယ်မ
น้องเย็บเองแจมเราลูกไล่ชาจาเลยชาจาแกอะไรปลุกปลุกเว้ยแม่เองยังแต่อุ้ยนะคุยอะไรตอนนี้มากันชาลูกอุ้มยาเราอะลูพยาพยาแม่เองแกต้องนอนยิ้มไทยนี่ไงดิมันลงไม่เสร็จเลี้ยตัวยาไล่ยาตัวเลวกะจิกุยอยู่ลูใส่ตัวยาไล่นี่ดิเนี่ยไม่ดูไหวยันนี่คือจวาร์เรเบซิอาดูได้แต่ในจ้าเนี่ยดิวิววาวาออดันเฮตันในจ้าเนี่ยดิชาวกาแม่เองยังงูพัศเองก็หนาวกายพี่ช่วยไล่ประเดี๋ยวสุดที่มิงลาเทนเนตุอามิงลาเทนนี่จะใช่ในยาวลาเกราวาลาบางแต่เมงาที่ปงที่ปงลงส่งงูเช่นจานในตัวเลยแม่เองแกน่าเรียบยากน่าริแกงเอวีนั่งลงดีกว่าเอวีนั่งลงน่าริจะซาสีเป็ดจุยกงยาบีเย็นเย็นต้นยาชายอะไรกระพ้าผิวตะลุตัววงวงผิวจานในจานแม่เองแกแต่เนเซรงาก็หนาวกายผิวจานแกยาดิคู่อันแต่ลิ้นเจียจอบยานอแต่มีกายามีก้นดาวเข้าใจยาเบียนมีก็กับย่อแผ่เซย์กับย่อผ่าวาลุจอกาโนกาพ่อยกาเชคาทูทาโดเลียมยาวพายเวก้นดาวดีมือแต่มัวพี่ว่ามันแต่โนเลยทูก้นดาวกายาดีสุดอ่ะเพราะว่าแต่มัวรอนายซาเซียไม่ใช่ยาวแต่มูจิลาดีมองแต่ไม่ยาวรอชาวเนียงกงมาในยาเหล่านี้แกบาดีดีไม่แกมองแต่ไม่หัวพี่ไม่เตียปะไม่แม้ดูเดียวด้วยนับแทนไม่แม้ผู้หญิงไม่รู้จะนอนแต่รู้เดี๋ยวมีใจเย็นนายเราเลยไม่ขานายนะป้าไว้แต่อุ้ยเนี่ยแม่ยังไงดูที่รู้ชุดตัวจ่าเลยนี้สุราโกอุ้ยกับแม่ยังไงไม่เทนามาเดียวบาดเนี่ยนี่แกในไทยดูอุ้ยแต่แม่ยิ่งซาไลมีบ่มาปอรอซาเกาโกขัดดิโอ้ไม่เอซานากรีนยาที่ตัวเบาหนอลาแต่มีเย่ที่เราเปลี่ยนท่าบาลีกันเนี่ยไม่ไรเลยจีสีบาจีโรลีกระดูกแกจะมาโก้กระดูกแพนนี่ไหนยาลูเล่เพราะว่าอะไรมากระดูกกูมาปงตัวเองจะรู้ไม่ยากนะเชื่อลาบาร์ดีสุดโตเอวุ่นเดือดสุดตัวเป๋สันนี่เนี่ยจะมีดีกว่าเขยกาโตเร่จาวเน่อพ่อคอยอ่านเอาตุ๊กเน่ป้าว่าดีราเป๋อาทามีโตจะมีจีกาสายนิสิปงนิสิเทียสายแกบีตาพานี่เอาแม่เงาในเซลูว่าตัวเราใจอบอลีแม่เองแกคำยาลูกาดูแบบแต่ช่วยได้แต่เมาส์ไซน์ในหน่วยใจอะไรชูชีเลยชีนุ่ดเล่นเล็กคงละเลยมาจากการพิลูกพิลเก้ที่เกี่ยวกับกูมามีตาหัวจังจ้าข้างเลยอะดีดูโมทุกคำยาทุกมาอยู่ตั้งเยอะเยอะชีรอนี่ฝ่ายมีตาจ้าลีข้างเลยจ้าไหนเราไปชีบาจีรอชีจ้าบาจีรอแต่ลูกาแม่เนี่ยแทนเนี่ยลีเงี้ยตัวแม่เองแกแม่เลยนี่ข้างไรเปล่าแม่กันดูเองว่าลูกให้สายยาวลาดีค่ะแม่กันยังกวยาดีแม่ยังแต่เนี้ยค่ะตามียาซีมียาชวนลูกจ้างแกจ่ายไปหมดละที่แกจ่ายกูตัวเต็มท่าจะรู้แล้วไม่เพี้ยนได้แม่กันกูเลยอะไรตัวเต็มท่าหรือจะไม่ใช่ชวนก็หนาวไงเดียวถ้ายี่จ่ายเอามาไม่好ละแม่ยังแต่เนี้ยจ้างเลยยาดูแลก็ซึ่งแต่ชีทุ่มนัดที่จ่ายเราเลยแม่กันที่ไปไม่ไรเด็กกลิ้มมาเน่สุดูเรจิเน่กูเสียงเขาเมย์ยัดเท้าในจีเน่เจ้าลาค่ะตีจ่ายเหรอหูมีหนีเงี้ยดิตีจ่ายไปกูเลี้ยงเราตาพี่นายเงี้ยดิเอาชาช่วยพี่ได้เหรอท่านี่ปงวิลูกว่าเงี้ยบีมิวมิวเร่พ่อมาลูโมลงไปเลยตีแบนตีนีนอกเว้ยเบสอยันวินเน่เบเวนยาวตาเบเวนลีมยาวตาชอลูตาเชียร์เลยลาเล่ตีบ่าวลีทุกแบบจะเชียร์งานไม่แกงงาสองส่วนในชายอละลูเวจียาเลยดีแทนนี้ลาเงี้ยบีแม่งแกนำได้ยาเรียบชาวเนียเส้นอะไรตีรู้แล้วล่ะเลยยิ่งจะว่าเรามาว่าแม่งแกมาแค่ไหนแต่มีคนเอามาขายยาละแท้ช่วยมองแต่มีมองนะตาคนเอาขายยาเรามาว่ามาแค่ไหนยิ่งพี่ตีเชื่อเย่แต่โดนเอานายยาเปลี่ยนประกอบอีนายในเล่มเข้าเบาแม่งแกมองนะตาคนเอาขายยาไม่รู้เลยทุกคนเลยย้อนเลยทายยาละไม่เบาเฮ้กาที่จะมาย้ายของตัวไม่ใช่นายนาที่จะไปแม่ไม่อยากพี่ยาได้รู้เลยไม่ด้วยจะเบาตัวแรกมันเทมานี่โอ้ยตัวรู้อ่ะไม่รู้จะบอกท่าท่างาช่องหน้าช่องหน้าไปงาช่องไหนสวยมาแล้วที่รู้ในหน้าไปบ่แม่ยังคงดีขาเนี่ยด้วยชุดเช้าสีทองปุ๊บจะไหลเฉยเลยงาเอ็ดลำหน้าเลยอีหลี่งาตัวมีอยู่แล้วงาช่องมาแล้วตัวนี้งาของไหนนะพัชรุลเจ้าขมยาที่เธอจะยามาเช้าเว้ยยาอาลงเจ้าบ่แต่ดูจ่าลานไหนนี่แม่แกน่าตาขวางแกเจน่าเก่าจ้ะทีลูกเนี่ยลูกเองเนี่ยลูกก็ยาวลากันดีแม่เลี้ยงอาถ้าตัวสายนี่ไปชาวจะยาวเนี่ยยังไปแม่เนี่ยจะหิ้วชาวบ้านส่งอาเอวิลาจารอมี
มองดาตาตัวเฉยมองโนมิวรีแม่ลีแบบใช่เถอะเอาไว้ทว่าจ้าเด้แต่มีตัวเปล่ากงกงกงไม่ใช่แน่เนี่ยตาอยู่จอมมองดาตาก็พี่ยาวใช่หุ่นเลยไม่ได้เฉยมองโนก็เอาแต่พี่ยาวจำเนี่ยจะจงไว้จ้าเด้ปะจ้าเจนโนเลยจ้าเนี่ยดีเด่นเลยไอ้บอร์เรสิกาจะจงเดียจ้าละไงก็ไอ้เช่นยี่เจนมาใส่ใส่กวนจีตัวเราเจ้าจ้าเลยอาจจะเช่นทว่าจีดีไม่ยังอีทับบ่แม่ดีกว่าฟังดีจู้จีตัวเราเลย แต่ผมเนี่ยไม่ยังอาเปลี่ยนเลยไม่แก่บอกได้กับพี่ชายเลยเช่นพี่เจ้าก็ตาเก่าอยู่กันติงท่าไรดีเข้าไปยังยังยี่เนี่ยเรื่องยังไรตายยี่มิวยี่ยี่เล่บ่าวที่ดาวมาโรได้สิ่งตัวแบบนี้ชาวลูกาทางตรงยานนะเช้าคงเนี่ยจะพูดอะไรแบบนี้ที่ทุกอย่างที่ไม่แก่แต่ลิซ่าลิซ่าเสียสติยังรูปเช่นนี้ พาลูลูเนี่ยกูยืนยันว่าเขาทำตัวแก่ไปเล่นในเดนเนชิเกวีไม่รู้พี่ตีมันตีที่ยาดีเนี่ยมามาก็พี่ตีงูไม่เห็นการรู้อะไรมีดีมันเจอหน้าเส้นดูจีสุดโต่เลยไม่เห็นการเชื่อหนูหรือป้องได้หลายแก่ดีเลยน้ำมูลาแต่ในเดียมาไม่มียาตัวนี่เจเนียมยานี่จะพูดยังแค่ดีที่ใช้มาตัวตาคู่หน้าชิเกเลี้ยงสุดที่ดูเพียงเรื่องสุดตาตาชิเกียดีตัวเล่ไม่เห็นเขาชิชาดูเว้ที่นี่จะเอาหลายเลยนี่สุดละไม่เห็นการยงจีนยองเล่นในเซฟที่ดี นั่นเด็ดสิชีกาปะจะมางูจะไม่ตุยอะไรจะยาวจะมาจะหนาดูรู้ตุเลอะไรเมตาอันยศสุดเลยกันนี่ล่ะนับแข่งเงยยาวลายมาละถ้ามามาโฮตัวเฉยๆกูก็ยังจะสิในร้ายหุ่ยแต่จีเหวี่ยวยังไงมองจะอยากก้มมือชีลูขันเช่าปาจีตาลูมีอะไรกันจะมากูเว้จริงใจอะไรมาละที่ยังไปเนี่ยไม่เห็นแกใส่ดีเพราะมันมาโฮตัวเราตีจ้าดี ไปดูว่ามาด้วยมาแค่หน่อยเองนี่ประมาณนี้ดียังไงอาไทยในจ้าในตาจ้าว่าคงได้ยามาไทยเขาวิ่งวิ่งกับติ๊กเคนเวกุงี้นี่แหละดีดูชาวตัวตัวเองนี่บอกมาดูนานดูนานนี่ไม่ใช่หรอกเองยังส่งตัวดังอารวยช้าไม่ใช่รู้ยังไม่ได้ไงเอาไว้เพื่อดีนี่กะยังนี่สิ่งที่ทุกชาติเอเดียเดียวยาวลากันดีทุกชาตินี้สุรากาตีลูกพี่จะบอกท่าแกถูกพี่ออกมากะแต่ชาวโลกชาวเนี่ยไม่แกรู้ทุกข์ยมยมพี่แกตัวตัวพี่เนี่ยเช่นช่างไหม ลูกเองไม่เสียสายไหนจ้าเนี่ยดีเจ๊นางเนี่ยพี่นับแขนยาแปะสายเหมือนเลยนี่แต่พักขาลูกเจ๊ช่วยทำแซมนับแขนลูกเองยันเดียมาเชื่อเรื่องเลยนี่ก็ในอุโรงอารอที่ยันเดียมาน่าจะอยู่อะไรแบบเช้าในวันศุกร์กันไปทุกตัวตัวเจ้าหน้าที่มึงอยู่ก็ไม่กันเรื่องเลยนี่มาเขาตัดทีเนี่ยจ้าอย่างนี้ที่เราศุกร์ชอบอ่ะอีกปอดมาเลยตาเล่นนี่ไงดีไม่กันไอ้ว่ามาลูกที่ยาวยาวยันนี่แต่ยินดีด้วยเจ้าลูกเด็กยืดจีนูนูเปล่าได้ไหม พอดูยาบาลเลยเจ้าเรียบผู้ก็ส่งกันยังไงข้อไรนี่จิ๋วทำยาบาลเลยเอเดียไม่เงินชาไม่ดีเนี่ยเอาไปไทยนี่แต่เมื่อไรเนี่ยเอ็มมาอีจ้ากาท่านก็เลยไทยนั่นเรามาเป็นพี่โมเสกเจนเจนยาเนี่ยส่งไปเป็นอินยูเวซ่ากาทูลูอีมูลาโยยีปงแมงโง่พงเวทาเดลูกพี่เนี่ยก็เลยไทยนั่นเรามาเนี่ยเช่นใส่ไทยยาไปนาวทูลูกาโพจีซาวตัวมวยเขาสุกุพี่ดี แต่ผู้ใหญ่จังสามวิปปาปอลาดีที่ไม่เห็นกันไม่เป็นมิทูลูกาตุกุตุจอดเทมาสุรเลยเพจจอดเทมันมิติอเมื่อกว่าจะจอดเทมาสุมาไม่เห็นเพราะจะเอาหน้าพี่อะไรดีไม่มีจะรำชื่อว่าบาลากุจอดเลยทุกคนก็ต้องจอดเทตาโปสุลุแต่เขาเยาว์ลาบยังไงล่ะล่ะทุกอย่างยังพอใช่จอดเทงาไม่เห็นจะกล้าจับนี่หน้าอุดาเงี้ยนี่ว่าหัวยาจับเงี้ยนี่แต่ข้างในเงี้ยจะกล้าหรือจะเจริญเราหนี้เจ้าเกิดจอดเลย จะไปกินเดี๋ยวเช้าลงจะไปตื่นเป็นลูกเขยต่อจอดเองอิงลี่เดียงเว่ยมาช่วยกับเจ้าตัวเขยต่อจอดเองแม่แกโนมิตาสูบบ่อนิ้วชี้เขยต่อจอดเองแม่แกใส่เทมาป้องยี่ห้าหนึ่งกาซีกาเซงาป้องยี่สิบอะคุณรอทุกจอดเองแม่ไม่เชื่อใส่ใส่จีเจ้าหลานยามาบ่ก็เจ้าคุณตัวเรียทวีลาลาเจ้าอ่านชาลิโกเบตินูเนตูดูเว่เจ้าพิวเกตอาตุดูริยารอน่าพอจะมาขยงบ่บ่ะจะไปกินเดี๋ยวเช้าลงที่รอเสือจูนับปังมิซิบะชาเกต เจ้าตัวลุงยูเจสู้เกิดตาท่าอุยอาตุยอาตาเจ็บประมาณจงมึงก้าวเงี้ยเบาอินบอลีลูกสุดามาได้ไปอามันยืนนอนเล่นกินยาอยู่บ่แม่แกเราเชื่อเขาไม่ทำเชื่อเราเช่นเดียวกันสุดแต่เดินย้ายเราล่ะแม่น่าจะไหวที่รู้ไม่เชื่อมาปอลุระไม่มีเดอีบอบยาที่รู้ไม่เชื่อจะไปเลยไหมเจ้าจังอุตส่าห์จะสิรู้จะสิวิชีกันเราเจ้าเล่นเนจินาเกเดเราเราเจ้าเล่นจ้าหูไรเดชีเราเสียชีวิตเราเจ้าจังปูชานาลาเล่ นับไปเจ้ากูจะไปเนี่ยเล่นได้รู้ตัวเราจะเขยาเด้ที่มาเลยเจ้าหน้าที่อะไรตามไปไม่เห็นแกพอมาเลยตุ๊กแค่ไม่จีเกลไม่เห็นแก
ကျွန်မသိပါတယ်ကိုကျော်လေးရဲ့ထားပါတော့ခုကဘာအကြောင်းများပါလဲကိုကျော်လေးရောက်လာပုံထူးသဖြင့်မဲအင်ကန်ဖြောင်းဖွင့်ပေးလိုက်သည်သူလည်းတော့ရက်ရောက်သွားပြီဆိုတော့ကိုပြေသိန်းကလှုပ်လိုက်တာပဲဖြစ်ရမည်ဒီလိုအချိန်မှာကိုပြေသိန်းထံကကောင်းတဲ့လည်းမကြခြင်းဆိုးတဲ့လည်းမကြခြင်းကိုပြေသိန်းလူကိုယ်တိုင်ကိုထင်ကြလာမှာကိုပဲမျောလင့်သည်လူလုံးလေးမှလာမပြနိုင်လျင်ဘဝနှစ်ခုချားနေကြမှာတော့ဘာအတိတ်ပဲရှိတော့မှာလဲဆရာလေးအကြောင်းပါပဲမဲအင်ကန်တို့ကဘသူမှတရင်ပြေးလွတ်လိုက်တာမဟုတ်ပါဘူး။ဒါပေမဲ့ကျုပ်ရွာကိုရောက်အောင်သွားမယ်။ဖြစ်အောင်ပြောမယ်ဆိုပြီးလာခဲ့တာပဲ။အဲ့ဒီရကြည့်ပါလေဗျာ။မပြောလို့ရလည်းမဖြစ်တော့။ပြောပါကိုကျော်တယ်။ဆရာလေးတော်ရဲမှာကြာသွားခဲ့ပြီမိန်ကန်။တလားတော့ရှိပြီ။ဖြစ်ပြပုံနေရတော့ထားပါတော့ဗျာ။စိတ်မချမ်းသာကြရပါပဲ။ကျုပ်တော်လာပြောတာပါပဲ။ကျုပ်အမရေကိုမိန်ကန်ခွင့်သာလွှတ်တော့။မိန်ကန်မျက်လုံးတွေကနေရာမရွေ့စရန်ကြောင်ကြောင်ကြီးကြီးလျက်ရှိညတောင်မခတ်ညလုံးအိမ်မရွိလူကလည်းတောက်တောက်ကြီးမှတ်သွားတော့သည်ထူးဆန်းလာကြည်လားဒီကြီးတွေကတူးတဲ့တော့အဝေးရောက်နေသူကိုပဲကံကြမ္မာကမညာခဲ့ပါလားကိုပြေသိန်းပေါ်နာတော့ကနာခဲ့တော့လဲတော့ရဲမှာကြဆုံးပြီဆိုတော့ကြည်ကြည်ခွဲခွဲခန်းစားရပါ၏လင်သားရဲ့လူဘေးမှာငုံတုံမရှိသေးတိုင်းအဝေးမှာရှိနေသည်ဆိုတော့စိတ်ကခြေသာခဲ့သေးသည်မဲ့အိမ်ညာမလိမ္မာခဲ့သည့်တိုင်းမဲအိမ်ခိုင်ပေါ်မှာမျောလင်းချက်ရှိသေးတယ်။ခုတော့ခိုင်ကလေးအတွက်ပါမဲအိမ်ကန်တို့မှာလင်းစုံမရဘဲဖြစ်နိုင်တော့မိစုံဖစုံမရှိရှာတော့ဘူး။မဲအိမ်ကန်မဲအိမ်ကန်မဲအိမ်ကန်တတိရှိပါတယ်ကိုကျော်တယ်။ဒီလိုသိရတော့သူ့အတွက်မဲအိမ်ကန်ကုသိုလ်ကောင်းမှုပြုသည်အမြအတန်ဝေးနိုင်တာပေါ့။ကျေးဇူးလက်တင်ပါတယ်။ကဲပြန်ပါရရှင်။ဘာများလိုပဲသေးတော့မလိုပါဘူးမဲအိမ်ကန်ကျုပ်တော်ဝင်ကြည့်ပါဘူး။လူသူတော်ကောင်းတယောက်စာဆုံးခဲ့ပြီပေါ့ဗျာအမှုပွဲစားကြော်ရင်ပြန်လာတော့မဲ့ငယ်ကလထိုင်မှာပဲဆက်ထိုင်နေခဲ့သည်အိမ်မအီဘက်ကတန်ဆုံနိုင်မြည်တဲ့တစ်ချက်ကြားလိုက်ရသည်ညီကင်းနိုင်ပြန်တစ်ချက်အလူဝင်စီကကျေးနောင်နံကလွမ်းစရာကောင်းလာပြီခဏိအဝေးဖိန်မနေ့ပြန်အဖိန်နေအလူဝင်တပတ်ခါအလူကြီးမဲ့ငယ်မျက်စီထဲမှာချိုးကြီးချိတ်အဖြူဝှက်ထားသောအုတ်သက်ဖျားကြောက်မျက်ဆုံးဆင်ထားသောကောနောင်ကိုင်းမုံတတာကိုမြင်ရောင်နေမိသည်မဲငယ်အန်ကိုတင်းတင်းဖိကျိတ်လိုက်သည်။သွားချင်းပတ်တံကိုပင်ကြားလိုက်ရ၏။ကျေးဦးကိုလှမ်းခေါ်လိုက်သည်။ကျေးဦးရောက်လာတော့မဲငယ်ဘေးမှာပဲဝင်ထိုင်သည်။မဲငယ်ကအတံကိုထိန်းကတီတီငိမ့်ငိမ့်ပဲပြောရှာ၏။ကိုကျော်တင်လာတာသတင်းစိုးပါလာပဲကျေးဦး။ညီစီရလေးကိုပြေသိန်းတော်ထဲမှာကြာသွားပြီတဲ့။ဆုံးရှာပြီပေါ့ရဲ့။ကျလာတော့တောင်ရှိပြီရဲ့။ကိုကျော်တင်ကဒီသတင်းကိုငါစီရအောင်လာဖို့သားလေ။ဒီဆရာလေးအတွက်ကုသိုလ်ကောင်းမှုပြုရမှာပေါ့။ညီပဲစီစဉ်ပါတကယ်ကြီးရဲ့။ကျေဦးမျက်နှာကလေးညှိုးချုံသွားရကအတန်မထွက်ဘဲမျက်ရည်တွေတွေကျလာခဲ့သည်။စကားတစ်ခေါက်မှမပြောဘဲမိန်းကန်ကိုသာကြည့်နေလိုက်သည်။ကျေဦးမှပြောစရာစကားမရှိ။နှစ်သိမ့်စရာစကားလည်းမကြံတော့။မိန်းကန်ပြောမည်စကားကိုသာစောင့်စားနေခဲ့ပါ၏။မိန်းကန်ကတော့တင်ငိမ်လွန်းသည်။မိန်းကန်မျက်ရည်တစ်စက်မကျတာကိုကျေဦးအံ့ဩရသည်။တကယ်ဆိုမိန်းကန်စောက်တရမရဖြစ်ဖို့ကောင်းသည်။ရှင်တွေပေါက်ထွက်သွားအောင်ခင်ကိုပြစ်လိုက်ဖို့ကောင်းတယ်ခုလိုအိဆက်ထုံချင်းတည်ငိမ်နေတာမျိုးမကျေဘူးမကြိုက်မကြိုက်ဆိုတာထက်ကြောက်ဖို့ကောင်းတယ်ဆိုရင်ပုံမှန်ပါလိမ့်မည်ဒီအိုဒီအိမ်ဟာငါဦးငါအိမ်တို့တော့ပြောဖို့ခက်ပြီကောကျေဦးရဲ့ဘဝရညာကြောက်စရာကောင်းချက်တော့ရင်ဩကြီးတော်ဆန်ရွှေကြီးတော်ဆန်ရွှေမနေ့ပြန်သူမီးမုံတတာကောနောင်ကန်ရတော့မယ်ငါမှာတော့တွေးတော်လဲမဟန်းကြံတော်လဲမထိုက်သူတို့မှာဒါဖုတ်သွင်းရတာဆက်ရတယ်ကိမ့်ပါလာ၏တရားနဲ့ဖြေပါမဲ့ကဲငါလည်းမချိတော့ပါဘူးဖြစ်လာမှာတော့ရင်စီခံကြရုံပေါ့ဒီထက်ဆိုးစရာလည်းမချိတော့ပါဘူးညီမအကူရှိတယ်သမီးတွေရှိတယ်ဒီစည်းစိမ်တွေထုတ်ခွဲပြီးညီချန်ကုန်လိုက်သွားစေချင်တာပဲတို့တော့မငဲ့ပါနဲ့ဤတို့ကတော့မှနေတဲ့စားတတ်ပါတယ်မဲ့ကံကတစ်ချက်ပြုံးလိုက်သည်နာကြီးဆွေးမြေ့တော့ပြုံးငါထွက်မပြေးဘူးကျေးရှုံးချက်အဖြစ်မခံဘူးငါတရမှာပေါ့ကောနောင်ကိုင်းဖြစ်ရဖို့ငါကိုယ်တိုင်အနည်း20ဆောက်ခဲ့ရတယ်မဖြစ်ခဲ့ဘူးမဲ့အိမ်ကြီးကောနောင်ကိုင်းမှုအနည်း20လောက်ဆောက်ခဲ့ရတယ်မဖြစ်ပြန်ဘူးတကယ်တော့ဘာမှမဟုတ်ပါဘူးလေလူတွေကုံမှငါတောင်းတရခဲ့ရပါပြီအေးပါကြီးဒီစကားကြားရတာငါစိတ်ချမ်းသာပါတယ်ညှိမှမိသေးလားကြည့်ဦးမမစိန်ညာရဲ့ဖြစ်ကိုလေသူကောနောင်ကိုင်းရမယ်ညမှာရွာသမ ्या ဝင်တရားကလူတယောက်တနတ်မှန်လို့သိရတယ်။ရွာမနာကြီးပေါ်တော့တာကြီးကနောက်ဆုတ်ပြေးခဲ့ရတယ်။သူ့ဟာသူနာကြီးပေါ်တဲ့ကိစ္စမှာမစီမဆိုင်မမဆင်ညာကိုနောင်ကိုင်းလက်ဦးလွှဲခဲ့ရရှာတယ်။
ကိုနောင်ကရကနေမှာလက်ထဲပြုတ်ချခဲ့ရတာမြတ်ဘာတသက်မမေ့ဘူးဒါတွေတွေးမနေပါနဲ့တော့တကယ်ချင်းရဲ့ညှိချမ်းပါအောင်နေပါအေးအေးတော့ငါဒီဘက်မော်တိုင်းနားပါပဲတမင်းအိတ်လိုက်ဆန်းအောင်မေးညှိလှုပ်ရှားကြည့်တာတော့လောက်တော့နောက်ဆုံးတော့မဲငန်စကားတွေကနူးညံ့ပြော့ပြောင်းလို့နေသည်ကျေးဥကလထိုင်အားထလာခဲ့သည်မဲငန်ကိုတလောဒီကလထိုင်ဟောင်းနှလုံးမှာနိုင်နှင့်ချီကထိုင်နေရှိသည်တလောကဖျားခဲ့ပြီစိတ်ထောင်ရသည့်အထက်ကိုမကျမ်းမာမာကိုကျေးဥဆိုရင်ညီကျေးဥရှင်တငယ်ချင်းမအပေါ်တခုပြီးတခုကြာရောက်လာတော့အကုသူတွေဒီမာရင်ရက်စီချင်းပြီရှင်ကွဲကွဲခဲ့ရတော့လင်သားခမားတေကွဲပါကွဲခဲ့ရပြီဖေးဆုံးနာကိုမဲအိမ်ညိုင်းသိစရာမရှိမဲအိမ်ခိုင်လည်းတည်ုံမှမဟုတ်မဲအိမ်ကံကွဲရအိမကြီးစီရောက်တော့တင်းစီထားသည်။စိတ်ကိုကျေဥဖြစ်ဖြစ်လိုက်သည်။ချမ်းမြေမှာလူးလိမ်ပြီးအားရအောင်ငိုသည်။ညက်ရီမကြံတော့လောက်အောင်ငိုပြီးမှကျေဥထလာခဲ့သည်။ကျေဥကနွားစာကျွေးသည်။ရေသုံးလေးကပြေးခတ်လိုက်သေးသည်။အပြန်ဟင်းဦးတွေနှွေးသည်။ဖေဖုံးဝင်နှင့်ညီနှစ်ယောက်ကဖုံးရင်ချောင်းကအခေါ်လွတ်သဖြင့်တွားကြသည်။ခင်မွန်းတဲ့ကိုဖိုးတုံးနှင့်ဖိုးကူညီကိုကတော့အခင်းထဲမှာပဲရှိကြအောင်မည်။ထန်းကလထိုင်လေးဘက်ကိုကူလာတော့မဲအိမ်ကံမရှိ။ဖေမြရောက်သွားပါလေအိမ်မကြီးပဲကူလာတာတော့မမြင်မဲအိမ်ကအိမ်မကြီးပေါ်မနေလာကြပြီအိမ်မကြီးကအခန်းတွေလွတ်နေတာကိုမကြည့်ရနိုင်တာပါလိမ့်မည်ကျေဦးကအိမ်ဝိုင်းအနှံ့ဟိုဟိုဒီဒီရှောက်ကြည့်သည်မဲအိမ်ကအရေးအကြောင်းမတွေ့ဘဲမော်ရိုင်းလေကားရဲ့မှာဖနက်ကလေးချွတ်ထားတာတွေ့လိုက်သည်ဘဲမော်ရိုင်းပေါ်မှာတကယ်တော့လဲစရာလောင်းစရာနေရာမရှိကြောင်ယူကြောင်နဲ့ဘဲယူကြည့်တွေသာရှိသည်တန်စုံနိုင်ရည်ကြီးလေးချက်ထိုးတဲ့အတူပဲမော်ရိုင်းလေကားကတစင်ပဲမော်ရိုင်းပေါ်ခြေဥတက်လာခဲ့သည်လေကားကုန်ပေါ်ရောက်ပြီဆိုသည်နှင့်မဲအိမ်ကခြေဥကိုစက်တောင်မခန့်စရန်လှမ်းကြည့်နေသည်ကျူးအစ်နေသောမျက်လုံးများဖြင့်ကြည့်နေခြင်းဖြစ်သည်တင်းတောင်နေသောနွားချီလျှော်ကျိုးရှည်တစ်ချောင်းပေါ်မှချိန်သီးလိုခြားခြားလေနေသည်မဲအိမ်ကမဲအိမ်ကအမလီလာကြပါဦးလာကြပါဦးတော့အာကောင်ချစ်အော်လိုက်သောခြေဥအော်တန်ကခြောက်ခြားစရာကောင်းလာသည်မဲအိမ်ကခန္ဓာကိုယ်ကြီးကတစ်ဖက်ကိုလဲသွားချိန်မှာတော့လေကားခြေရင်းကိုကျေဥခုန်ဆင်းမိခဲ့ပြီ။ကြားသမျှတော့လူတွေပဲမော်တိုင်းရှိရာဝိုင်းတိုက်ထဲကိုအပြေးရောက်လာကြလေ။ဤသို့ဖြင့်နောက်တစ်ရက်အဖိတ်နေတွင်အာကြီးအာမောင်ချင်းပါရန်အရရန်အလားလာကလေးကရွာလုံးကျွတ်တိုင်းငယ်ဝိုင်းငယ်ကြတော့အလူပွဲကြီးပြက်ခဲ့လေပြီ။အလူပွဲပြက်တဲ့ကဲ့သို့ကျိုးကြီးချိန်အဖြူအုတ်တဖျားကြောက်အစုံလို့ဖြင့်လာပါတင့်တယ်စွာဖက်စိန်ကုန်းတော်ကိုင်ရမည်မုံနတာသည်လဲကုန်းတော်ကိုင်လက်ဦးလွဲခဲ့ရလေသည်